မဲမင်္ဂလာပါရှင်ချိုကုတ်ကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်ပြမယ့်ဟင်းလေးကတော့ကြက်သားမဆလာချက်ဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါအောင်နော်ဟုတ်ကဲ့အရင်ဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်စီပူလာပြီဆိုရင်တော့ကျွန်မကြိတ်ထားတဲ့ကြက်သွန်ဖြူကြက်သွန်နီထည့်ပါမယ်ရှင်ကျွန်မဂျင်းလေးပါထည့်ကြိတ်ထားပါတယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့ငရုတ်သီးစိတ်မှုတ်ထည့်ပါတယ်ရှင်ကျွန်မဒီတစ်ခါတော့စနွင်းကိုဒီကြက်သားထဲမှာနယ်ထားတဲ့အတွက်ပေါ့နော်မထည့်တော့ပါဘူးရှင်ပြီးရင်တော့ကြာကြာလေးစီတက်ပေးရပါမယ်ရှင်အနံ့လေးမှုေးနေအောင်ပေါ့နော်ကြာကြာလေးစီကိုတက်ပေးရပါမယ်ရှင်ငရုတ်သီးမုတ်လေးလိုထပ်ထည့်တာပါရှင်ပြီးရင်တော့ငရုတ်သီးလေးတွေမှုေးလာပြီဆိုရင်တော့ကျမတို့အရသာနယ်ထားတဲ့ကြက်သားထည့်ပါတယ်ရှင်ပြီးရင်တော့မှုေးပေးရပါမယ်ရှင်ကြာကြာလေးပေါ့နော်လုံးပေးရပါမယ်ဟင်းချက်တဲ့အခါမှာကြာကြာလေးလုံးပေးရင်တော့အရသာပို့ပြီးတော့ကောင်းမွန်ပါတယ်ရှင်ဟုတ်ကဲ့အဲ့လိုမှွေပြီးရင်တော့ကျွန်မမဆလာအုပ်ပါတယ်ရှင်မဆလာကိုတော့တခါလဲကျွန်မလုံးတဲ့အချိန်မှာတခါလဲအုပ်လိုက်ပါတယ်ရှင်အဲ့ဒါမှသာဒီကြက်သားလေးရပေါ့နော်ဒီဂျင်းရဲ့အနံ့လေးရဲ့မဆလာရဲ့အနံ့လေးရဲ့မှွေးနေမှာပါရှင်ပြီးရင်တော့ကြာကြာလေးဒီချာလေးမှွေပေးရပါမယ်ရှင်ကဲပြီးရင်တော့ကြက်သားတွေနူးအောင်လို့ကျွန်မရေးထည့်ပါတယ်ရှင်ပြီးရင်တော့ဖုံးလေးအုပ်ပြီးတော့တည်ပေးပါမယ်နည်းနည်းလေးစုလာပြီဆိုတော့ကျွန်မတို့ဖုံးဖွင့်ပြီးတော့တစ်ဖက်လှန်ပေးရပါမယ်ရှင်ကျမတော့ငရုတ်သီးကြိုက်တဲ့အတွက်ပေါ့နော်ငရုတ်သီးမှုတ်လေးကိုအစိမ်းမှုတ်ကိုနည်းနည်းများများလေးထည့်တယ်ပေါ့ရှင်မကြိုက်တဲ့လူကြတော့လည်းငရုတ်သီးရှော့ထည့်ပေါ့နော်ပြီးရင်တော့ကျမအရသာလေးမြည်ကြည့်ပါတယ်ရှင်ဟုတ်ကဲ့အရသာလေးမြည်ကြည့်ပါမယ်ရှင်အရသာလိုတဲ့အတွက်စားနဲ့အချိုးမုတ်ကလေးထပ်ထည့်ပါတယ်ရှင်အသားတွေချက်တဲ့အခါမှာပေါ့နော်စားလေးပဲထည့်ချက်ပေးစီချင်ပါတယ်အဲ့ခါမှသာပို့ပြီးတော့စားထည့်ချက်တာနဲ့ငပြားကြီးထည့်ချက်တာနဲ့မတူပါဘူးရှင်စားထည့်ချက်တာပို့ပြီးတော့အသားရဲ့အရသာကိုပို့ပြီးပေါ်လွင်စေပါတယ်ရှင်ပြီးရင်တော့တေချာလေးနှံ့အောင်မှွေပေးရပါမယ်ရှင်ဟုတ်ကဲ့အသားလေးတွေနူးအောင်ပေါ့နော်ဟိုဘက်ဒီဘက်လေးတွေလှန်ပြီးတော့တည်ပေးရပါမယ်ရှင်
ခုဆိုရင်တော့တီလေးလည်းနည်းနည်းပြန်လာတယ်ရေလေးလည်းနည်းနည်းကြံတယ်ပေါ့ရှင်ဒီအနေထားလေးတော့ရောက်နေပါပြီဟုတ်ကဲ့အခုဆိုရင်တော့အရသာကောင်းမွန်နဲ့ကြက်သားမဆလာအုပ်ဟင်းလေးတစ်ခွက်ရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်